Nation! Please take action! United Nation! Please take action! မြန်မာနိုင်ငံမှာဆရာနာရှင်တိုက်ဖြတ်ရေးအတွက်ညီချင်းစော်ဆန္ဒထုတ်ဖော်ရင်းကြဆုံတော်တဲ့ပြည်သူတွေအတွက်ထိုင်းနိုင်ငံရောက်မြန်မာတွေကစုပေါင်းပြီးတော့မတ်လ၄ရက်နေ့ကဘန်ကောက်မြို့မှာရှိတဲ့ကုလသမဂ္ဂဌာနချုပ်ရုံးချေမှာဆုတောင်းပွဲပြုလုပ်ခဲ့ကြပါတယ်။ညီချင်းစော်ဆန္ဒထုတ်ဖော်ရင်းကြဆုံတော်တဲ့ပြည်သူတွေအတွက်ဝန်နေစိတ်မကောင်းဖြစ်ရတယ်လို့ဆုတောင်းပွဲမှာပါဝင်သူတဦးကပြောပါတယ်။လူတွေကြဆုံတဲ့လူတွေအတွက်စိတ်မကောင်းအောင်ပဲစိတ်မကောင်းအောင်စိတ်ဝန်းလဲဝန်းနေရတယ်ပြည်သူတွေအတွက်အပြစ်ကင်းတဲ့ပြည်သူတွေအတွက်ဝန်းနေရတယ်အားလုံးပဲ။လူတွေပြည်အနိုင်နဲ့တော့ရှေ့ဆက်သွားရအောင်ပဲအရှုံးပြရအောင်ခင်ဗျ။ဆုတောင်းပွဲမှာထိုင်းနိုင်ငံရောက်မြန်မာလူမျိုးယာနဲ့ရှိပါဝင်ခဲ့ပြီးကြွကြော်တဲ့နေနဲ့ကြွကြော်ခဲ့ကြသလိုတချင်းတွေတီဆိုရင်ညီချင်းစော်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဆရာနာရှင်တွေရဲ့အကြမ်းဖက်ဖြိုခွင်းပိုက်ခတ်မှုတွေအပေါ်မှာဘယ်တော့မှခွင့်လက်တော်မှာမဟုတ်သလိုတစ်ဆုံးတွေအထိတိုက်ပွဲဝင်တော်မေလို့ဆိုပါတယ်။ဆရာနာရှင်တွေဟာဒီအတိုင်းပဲအကြမ်းဖက်ဖြိုခွင်းနေမေဆိုရင်တော့ကျမတို့အတိုင်းပြည်ပျက်စီးတော်ပါလိမ့်မယ်။ဒါပေမဲ့ကျမတို့ဟာဘယ်တော့မှအရှုံးမပေးပါဘူး။တစ်ဆုံးတွေအထိတိုက်ပွဲဝင်တော်မှာဖြစ်ပါတယ်။နိုင်ငံတကာအနေနဲ့ကျမတို့ကိုတက်နိုင်သမျှအမြန်ဆုံးကူညီပေးဖို့တောင်းဆိုရှင်ပါတယ်။ဆရာနာရှင်စနစ်ကြဆုံဖို့အတွက်ညီချင်းစော်ဆန္ဒထုတ်ဖော်ရင်းမတ်လ၄ရက်နေ့အထိကိုကြဆုံသူ54ယောက်နဲ့အထက်မနေ့ရှိတယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်။ကြဆုံသောသူတွေကတော့ရန်ကုန်တိုင်း၊မန္တလေးတိုင်း၊စကိုင်းတိုင်း၊တနင်္သာရီတိုင်း၊ပဲခူးတိုင်း၊မကွေးတိုင်း၊မွင်ပြည်နယ်နဲ့နေပြည်တော်တို့ကဖြစ်ပါတယ်။ကျမကတော့စုစုတွေ့ပါ